အားလုံးပဲမင်္ဂလာပါရှင်ခေတ္တပြုံမအစီအစဉ်ရဲ့ဓာတ်ရိုက်ထုတ်လွှင့်မှုကနေချဲ့ရပြည်သက်ဒီအားလုံးကျေးဇူးပါရှင်ကျေးဇူးပါရှင်ကျေးဇူးပါတယ်ဒါကျမ်းမာရေးနဲ့ပတ်သက်တဲ့သတင်းကြောင်းလေးရွေးချယ်ထားပါတယ်အင်းပြောရမယ်ဆိုရင် तू ကတတိအချောက်တွေကတဲ့ကျမ်းမာရေးနဲ့ညီညွတ်ပါရဲ့လားဆိုတဲ့ခေါင်းစဉ်လေးအောင်မှဆွေးနွေးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့တတိအသီးနှံနေပေါ့နော်အသီးနှံတော်များများဟိုကတော့ဆိုတီးပြီးသားပါကျမ်းမာရေးနဲ့ညီညွတ်တယ်ဆိုတာလက်ဆက်ဆက်စားသုံးတဲ့အခါမှာဘယ်လောက်တောင်ကျမ်းမာရေးနဲ့ညီညွတ်လဲဆိုအသားကြီးလာပါဖို့အတွက်မျိုးစုံအားလုံးပေါ့နော်ဒါကောင်းမွန်တာလည်းတွေ့ရပါတယ်ဒီတဲကမှအစိုးတိုင်းစားမှာနော်လက်ဆက်မှာကောင်းတယ်အခုကျအချောက်ချမ်းစားရလဲကောင်းမှုဆိုဖြစ်လာအချောက်ချမ်းစားတာဒါကောင်းရဲ့လားပေါ့နော်တီတီတီချောက်ပါပေါ့နော်ဒါကိုအတွက်ကျမ်းမာရေးနဲ့ညီညွတ်နေရဲ့လားဆိုပြီးတော့ဒါပြောထားပါဗျ။စပြည့်တီချောက်တော်တော်များများစပြည့်တီချောက်ကလေးငယ်လေးတွေလည်းစားရင်ငါတို့ကိုယ်တိုင်လည်းကြိုက်တယ်ပေါ့နော်အဲ့တော့ဒီစပြည့်တီချောက်တရက်တီချောက်ဇီးတီချောက်ပေါ့နော်ဒါအစားရှိတဲ့တီတီအချောက်တွေကတဲ့တခြားတစ်ပုအချောက်တွေနဲ့အသင့်စားထုတ်ပိုးပြုလုပ်ထားတဲ့အရာတွေနဲ့ပေါ့နော်ဒါကျမ်းမာရေးအနေနဲ့ကောင်းမွန်ရဲ့လားဆိုပြီးတော့ကိုယ်တွေအနေနဲ့စဉ်းစားကြရရှိနေပါတဲ့ဘာကြောင့်လဲဆိုတော့ဒီလိုအချောက်ခံမှုအတွက်ရေဓာတ်တွေကိုဖယ်ထုတ်လိုက်ရတယ်ဒီလိုဖယ်ထုတ်လိုက်တဲ့အခါမှာဆိုရင်အာဟာရဓာတ်နဲ့အမြင်ဓာတ်တွေကျော်ဝနေဖို့ကဒါရှိပါမလားဆိုပြီးစိုးရိမ်နေတာပေါ့နော်နေဖို့လည်းလိုအပ်ပါတယ်ဒါကြောင့်ပုံမှန်အားဖြင့်နေနေဆိုရင်လက်ဆက်တဲ့တရုတ်ဇီးတိပေါ့နော်တရုတ်ဇီးတိမှာဆိုရင်သူပြောထားတာဆိုရင်အမြင်ဓာတ်က 1.6 ဂရမ်ပါတယ်တဲ့ဒီအချောက်ချမ်းဆိုရင်တော့ 4.8 ဂရမ်ပါဝင်ပါတယ်ပို့ပြီးတော့များသွားတာပို့များသွားတာပေါ့နော်ဒါကြောင့်အသီးချောက်တွေကတဲ့အမြင်ဓာတ်နဲ့ဓာတ်တိုးဆန့်ကျင်ဂုဏ်သတ္တိပို့မှုပြီးတော့ပါဝင်နေတယ်ဆိုလို့ရပါတယ်တဲ့လေးလာတွေ့ရှိချက်တွေရဆိုရင်တတိအချောက်စားသုံးသူများဟာအာဟာရဓာတ်ကျော်ဝစွာရရှိနိုင်ပြီးတော့ကယ်လိုရီသိမ့်မတက်ပါဘူးတဲ့ဒီလိုပြောထားတယ်ပေါ့နော်ဒါပေမဲ့တခုတော့တတိထားဖို့လိုပါတယ်တဲ့ဘာပြောထားလဲဆိုရင်တတိ6တွေမှာပါဝင်တဲ့ဒါတဘာဝပေါ့နော်တခြားဓာတ်ဒီတခြားဓာတ်အချို့ဓာတ်ကိုတော့ကိုယ်အနေနဲ့ဂရုပြုမိဖို့လိုအပ်ပါတယ်တဲ့ဘာဖြစ်လို့လဲဆိုရင်လိုအပ်တာဓာတ်ပုံများနေလုံးဝမကောင်းပါဘူးတဲ့ကျန်းမာရေးကိုလည်းထိခိုက်စေတယ်ပြီးတော့ကယ်လိုရီလည်းပို့ပြီးတော့တက်စေပါတယ်တဲ့ဥပမာပြောရမယ်ဆိုရင်တဲ့လက်ဆက်တဲ့စပြည့်တီတစ်ခွက်စာပေါ့နော်စပြည့်တီတစ်ခွက်စာမှာဆိုရင်တခြားက23ဂရမ်နဲ့104ကယ်လိုရီပါဝင်နေပါတယ်တဲ့ဒါပေမဲ့အသီး6ကိုမို့နှိုင်းရှင်လိုက်တဲ့ခါမှာဆိုရင်တော့တခြားက116ဂရမ်နဲ့920ကယ်လိုရီတော့ပါဝင်နေတာတဲ့ပို့ပြီးတော့ပိုများတာကြီးလည်းတွေ့ရတယ်ပေါ့နော်ကိုတော့ကိုအနေနဲ့စားကြည့်မယ်ဆိုရင်ဒါကတဘာဝအတိုင်းခြုံနေတာလားအဲဒီလိုမျိုးစေးတကြားလို့ပေါ့နော်ဒီလိုမျိုးအချိုကဲနေတာလားဆိုတော့တတိပြုဖို့လိုအပ်ပါတယ်တဲ့ဒါကြောင့်မို့သူပြောထားတာဆိုရင်စီးချိုသမားတွေအနေနဲ့ဆိုရင်တော့တတိထားဖို့လိုပါတယ်တဲ့ဘာလို့လဲဆိုရင်စပြည့်သီး6ဇွန်းနှစ်စွန်းစာကနန်းအနေနဲ့ဆိုရင်15ဂရမ်စာလောက်နဲ့ညီမျှပါတယ်တဲ့ပြောရမယ်ဆိုရင်တတိ6တွေမှာအာဟာရဓာတ်တွေလည်းပြည့်စုံတာပါဝင်နေဒါမှမဟုတ်ရွေးချယ်စားသောက်မှုတွေတော့လိုအပ်ပါတယ်တဲ့တချို့အသီးချောက်တွေကအရသာပိုကဲစေဖို့ဖြည့်ဆွက်စာတွေထည့်ထားတာအတွက်ကြောင့်ရှိနေပါတယ်တဲ့ဒါကြောင့်တတိထားပြီးတော့အတက်နိုင်ဆုံးပေါ့နော်တဘာဝကြကြနဲ့အာဟာရဓာတ်ပြည့်ဝတဲ့ဟာတွေကိုတော့ကိုယ်အနေနဲ့တတိပြုပြီးတော့ရွေးချယ်တတ်ဖို့လိုအပ်ပါတယ်ဆိုပြီးပြောထားပါတယ်ဒီသတင်းကိုပြောရမယ်ဆိုရင်မျက်စိမှားနေပြန်လည်ပြီးတော့အောက်နှုတ်ဖော်ပြပေးခဲ့တာပဲဖြစ်ပါတယ်ရှင်ဟုတ်ငို့ကပြောသလိုပဲနော်ပြပြင်ထားတဲ့အသီးနှံတွေဖြစ်ပြတော့လိုအပ်တာပေါ့နော်မူရီပါနေမလားပြီးတော့လို့ရှိရင်ဒီတကြားဓာတ်တွေလုံခဲနေမယ်ဆိုလို့ရှိရင်လည်းပူပြီးတော့မှခန္ဓာကိုယ်အတွက်ဆွေးနွေးနိုင်ပါရှင်